ညစီမကိုကြည့်ရှုနေသူပြိသက်ပေါင်းမင်္ဂလာပါဒီကနေ့စက်တင်ဘာလ5ရက်မနက်7:00နာရီအထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခြင်းပါတယ်ကျမရေမုံပါမြန်မာနိုင်ငံဆိုင်ရာအာဆီယံအထူးတန်တမန်ရဲ့မြန်မာခရီးစဉ်မှာဒေါ်အောင်ဆန်းစုကြည်နဲ့တွေ့ခွင့်ရဖို့တောင်းဆိုထားတဲ့အကြောင်းတယ်လီနော့ကိုဝယ်လိုက်တဲ့ M1 ကဒေါ်လာတန်း300ကျော်သုံးပြီးလုပ်ငန်းတွေချဲ့မဲ့သတင်းသတင်းသမားတွေဖြစ်တဲ့ဦးစီသူအောင်မြင့်နဲ့မတ်ထထခိုင်ကိုတရားစွဲဆိုပြီးအင်းစိန်ထောင်သို့ပို့လိုက်ပါတယ်American ပေါ်အနိုင်ရခဲ့တဲ့တာလီဘန်တို့အောင်ပွဲခံတဲ့တဲ့ရင်စတဲ့ပြည်တွင်းနဲ့နိုင်ငံတကာကတဲ့တွေကိုတင်ဆက်ပေးတော့မှာပါမြန်မာနိုင်ငံဆိုင်ရာအထူးတန်တမန်ရဲ့မြန်မာပြည်တွင်းခရီးစဉ်အတွင်းမှာစစ်တပ်ကအာဏာလုပြီးတော့ဖမ်းဆီးထားတဲ့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ကိုတွေ့ခွင့်ရဖို့တောင်းဆိုထားတယ်လို့သိရပါတယ်ဒေါ်အောင်ဆန်းစုကြည်နဲ့တွေ့ခွင့်ရဖို့စစ်တပ်ကိုခွင့်တောင်းထားတယ်ဒါပေမဲ့အာဆီယံဘုံသဘောတူညီချက်5ချက်ထဲမှာအဲ့ဒီအချက်တော့မပါဘူးလို့သူက BBC သတင်းတရက်မှာပြောကြားထားတာပါ။အောက်တိုဘာမှာကျင်းပမယ့်အာဆီယံခေါင်းဆောင်တွေရဲ့ထိပ်သီးအစည်းအဝေးမတိုင်မီမြန်မာနိုင်ငံကိုလာရောက်ခွင့်ရဖို့အတွက်မလေးရှားနိုင်ငံဒုတိယနိုင်ငံသားရေးဝင်ကြီးလေးဖြစ်သူအာဆီယံအထူးကိုယ်စားလှယ်ဟာစစ်တပ်နဲ့ညှိနှိုင်းမှုတွေလှုပ်ဆောင်နေခဲ့တာပါ။အခုထိတော့မြန်မာနိုင်ငံကိုလာရမယ့်ရက်ကိုအဆုံးသတ်ရွေးမချယ်ရသေးဘူးလို့ဆိုပါတယ်။အာဆီယံအထူးကိုယ်စားလှယ်ရဲ့မြန်မာခရီးစဉ်အတွင်းမှာစစ်တပ်ကဘယ်လောက်ထိလေ့လာခွင့်ပေးမလဲဆိုတာကတော့စောင့်ကြည့်ရအောင်မှာပဲဖြစ်ပါတယ်ရှင်။ဆက်သွယ်ရေးအော်ပရေတာတယ်လီနော့ကိုဝယ်ယူလိုက်တဲ့အမွမ်းကအမေရိကန်ဒေါ်လာတန်း330ကိုရင်းနှီးမြှောက်နှံပြီးတော့တယ်လီကွန်ဆက်သွယ်ရေးလုပ်ငန်းတွေတိုးချဲ့လုပ်ကိုင်သွားမယ်လို့ဘလုံးဘက်သတင်းတရက်မှာဖော်ပြထားပါတယ်။ဒီရင်းနှီးမြှုပ်နှံမှုပမာဏကို3နှစ်အတွင်းမှာအသုံးပြုမှာဖြစ်ပြီးတော့လက်ဘနွန်ကုမ္ပဏီအမွမ်းကမီဒီယာနဲ့တွေ့ဆုံခဲ့ရမှာပြောကြားခဲ့တာပါဒီငွေကိုဆက်သွယ်ရေးကွန်ရက်တွန်းချဲ့တာမြန်နှုံးမြင့်အင်တာနက်ဆက်သွယ်ရေးအတွက်အခြေခံစာအုပ်နဲ့ဝန်ဆောင်မှုလုပ်ငန်းတွေမှာအသုံးပြုမှာဖြစ်တယ်လို့ဆိုပါတယ်အမွမ်းဟာမြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းနော်ဝေးကုမ္ပဏီစီကနေဇူလိုင်လထဲမှာလုပ်ငန်းလွှဲပြောင်းယူခဲ့တာပဲဖြစ်ပါတယ်အမွမ်းဟာစစ်တပ်ရဲ့မိုင်းတဲကုမ္ပဏီနဲ့စီးပွားရေးဆက်ဆက်လှုပ်ဆောင်နေတဲ့တာဝါရိုင်းကုမ္ပဏီအေယာဝတီဂရင်းတာဝါစီရဲ့အဓိကရှယ်ယာဝင်လည်းဖြစ်ပါတယ်ရှင်။ဝိုင်းရင်သတင်းစာဆရာဦးစီသူအောင်မြင့်နဲ့အစီအစဉ်တင်ဆက်သူမတ်ထထခိုင်တို့ကိုစက်တင်ဘာလ3ရက်နေ့ကအင်းစိန်ထောင်ကိုပို့လိုက်ပြီလို့သိရပါတယ်။သူတို့နှစ်ယောက်လုံးကိုမနေ့က2နာရီခွဲလောက်ကဗဟန်းတရားရုံးကနေအင်းစိန်ထောင်ကိုပို့လိုက်ပါပြီလို့သူတို့ရဲ့ရှင်းနေဖြစ်သူဦးခင်မောင်မြေကပြောခဲ့တာပါ။မထထခိုင်ဟာ905ကကြီးနဲ့တရားစွဲခံထားရတဲ့အပြင်မင်္ဂလာတောင်ညွန့်မြို့နယ်တရားရုံးကလည်းမတရားတဲ့နဲ့ဆက်သွယ်မှုဆက်ခွန်တပုံမှနဲ့လည်းတရားစွဲခံခဲ့ရပါသေးတယ်စစ်တကအာနာသိမ့်မီရဲ့နောက်ပိုင်းမှာဦးစီသူအောင်မြင့်ဟာအာနာသိမ့်စစ်ကောင်ဆောင်နဲ့စစ်ကောင်စီရဲ့လုပ်ရက်တွေအပေါ်ဝေဖန်တရားစာတွေရေးသားခဲ့လို့နိုင်ငံတော်အကြီးညိုပြက်စင်မှုပုံမှ905ကကြီးနဲ့တရားစွဲခံထားရတာပါသူတို့နှစ်ယောက်ကိုဩဂုတ်လ16ရက်နေ့ကဗဟန်းမြို့နယ်ရဲ့တိုက်ခန်းတစ်ခုမှာစစ်ကောင်စီတပ်တွေကအစရင်စစ်မယ်လို့ဆိုပြီးတော့ဝင်ရောက်ရှာဖွေရင်းဖမ်းဆီးသွားတာလို့သိရပါတယ်ရှင်။ဆယ်စုနှစ်တစုကြာစစ်ပွဲတွေကိုအဆုံးသတ်ပြီးအာဖဂန်နစ္စတန်ကနေနောက်ဆုံးကျန်နေတဲ့အမေရိကန်တပ်ဖွဲ့ဝင်တွေထွက်ခွာသွားပြီးနောက်မှာတော့အစ္စလာမစ်တာလီဘန်တို့ဟာအောက်ကလ31ရက်နေ့ကိုသူတို့ရဲ့အပြေးအဝအာဏာပြန်ရမှုအထိမ်းအမှတ်အဖြစ်နဲ့တနက်ဖောက်ပြီးတော့အောင်ပွဲခံခဲ့ကြပါတယ်။American တပ်ဖွဲ့တွေဟာအောက်ကလ30ရက်နေ့ညပိုင်းမှာကပူးလေစိတ်ကနေထွက်ခွာသွားခဲ့တာပါကပူးလေစိတ်မှာ American တွေဟာထိမနိုင်သိမနိုင်လေကြောင်းရွှေ့ပြောင်းကဲထုတ်မှုတစ်ခုကိုကြီးကြပ်ခဲ့ပြီးလူပေါင်း33,000ကျော်ကို Afghanistan ကနေရွှေ့ပြောင်းကဲထုတ်ပေးခဲ့တာပါဒါဟာ2011ခုနှစ်က 9/11 တိုက်ခတ်မှုနောက်ပိုင်းသတင်းပညာအကြား American တို့က Afghanistan ကိုဝင်ရောက်ခဲ့ပြီးစနစ်အကြမ်းမှာ Taliban တို့ကအာဏာပြန်လည်ရလာတာပဲဖြစ်ပါတယ်တာလီဘန်တွေကအယ်ခိုင်ဒါအဖွဲ့ကိုထောက်ပံ့ပေးခဲ့တဲ့အတွက်အာဏာကနေဖယ်ရှားခံရတာပဲဖြစ်ပါတယ်။အာဖဂန်နစ္စတန်အတွက် congratulation ပါ။ဒီအောင်ပွဲကကျောက်တော့အားလုံးနဲ့ဆိုင်ပါတယ်လို့တာလီဘန်ပြောရေးဆိုခွင့်ရှိသူဇာဘီဟူလာမူဂျာဟစ်ကလေစိတ်ပြေးလန့်ပေါ်မှာသတင်းထောက်တွေကိုပြောပါတယ်။အာဖဂန်နစ္စတန်ရဲ့ဒုတိယအကြီးဆုံးမြို့လည်းဖြစ်တယ်လို့တာလီဘန်တို့ရဲ့အဓိကမွေးဖွားရနေရာလည်းဖြစ်တဲ့ကန်ဒါဟာမှာလည်းတာလီဘန်ထောက်ခံသူထောင်တဲ့ချီဟာလမ်းမတွေပေါ်ရောက်လာပြီးအောင်ပွဲခံကြပါတယ်။ဒါပေမဲ့လည်းအာဖဂန်အများစုကတော့2011မတိုင်ခင်တာလီဘန်တွေရဲ့ကနအူးအုပ်ချုပ်ခဲ့တဲ့ပုံစံအတိုင်းတကြော့ပြန်လာမှကိုစိုးရိမ်ထိတ်လန့်လို့နေကြပါဗျ။တာလီဘန်တို့ရဲ့အုပ်ချုပ်ခဲ့တဲ့အချိန်ကအမျိုးသမီးတွေနဲ့မိန်းကလေးတွေပေါ်ဆက်ဆံမှုတွေလူမဆန်တဲ့ရက်စက်တဲ့တရားစီရင်ရေးအတွက်နမဲဆိုးနဲ့ကြော်ကြားခဲ့တာပဲဖြစ်ပါတယ်။ကြည့်ရှုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးပဲတာယာလှပတဲ့မနက်ခင်းလေးကိုပိုင်ဆိုင်ကြပါစေရှင်။